ရှေ့လေပိုင်းမှာစစ်မီးပြန်တောက်တော့မလားအီရန်ရဲ့ငြိမ်းချမ်းရေးကမ်းလှမ်းချက်အသစ်ကိုအမေရိကန်သမ္မတထရန့်ကပယ်ချလိုက်ပြီးလိုအပ်ရင်အီရန်ကိုလေကြောင်းကနေပြတ်တက်ပြန်လည်တိုက်ခိုက်မယ်လို့ပြင်းပြင်းထန်ထန်သတိပေးလိုက်ပါတယ်။ကမ္ဘာစီးပွားရေးကိုပါရိုက်ခတ်လာနိုင်တဲ့ဒီအကြက်တဲနောက်ွယ်မှာဘာတွေဖြစ်နေလဲမင်္ဂလာပါရှင် International News မြန်မာ INM မှကြိုဆိုပါရရှင်။ဒီကနေ့တင်ဆက်ပေးမယ့်သတင်းကတော့ကမ္ဘာလုံးကစိုးရိမ်နေကြီးစောင့်ကြည့်နေရတဲ့အမေရိကန်နဲ့အီရန်တို့ရဲ့စစ်ရေးနဲ့နိုင်ငံရေးအားပြိုင်မှုအခြေအနေပဲဖြစ်ပါတယ်။လွန်ခဲ့တဲ့၄ပတ်လောက်ခန့်ကအမေရိကန်နဲ့အစ္စရေးတို့ဟာအီရန်အပေါ်လေကြောင်းတိုက်ခိုက်မှုတွေကိုရပ်ဆိုင်းထားခဲ့တာပါ။အခုအခါမှာတော့အီရန်ဘက်ကစစ်ပွဲအဆုံးသတ်ရေးအဆိုပြုချက်အသစ်တစ်ခုကိုပါကစ္စတန်ဂျာကန်ကိုယ်စားလှယ်တွေကနေတဆင့်အမေရိကန်ကိုပေးပို့လာခဲ့ပါတယ်။အမည်မဖော်လို့တဲ့အီရန်ထိပ်တန်းအရာရှိတူရဲ့ပြောကြားချက်အရဒီကမ်းလှမ်းချက်ထဲမှာလက်ရှိပိတ်ဆို့ထားတဲ့ကမ္ဘာရေနံလမ်းကြောင်းကြီးဖြစ်တဲ့ဟော်မုတ်ရေလက်ကြားကိုအီရန်ကပြန်ဖွင့်ပေးမယ်။အပြန်အလှန်အနေနဲ့အမေရိကန်ဘက်ကလည်းအီရန်ပေါ်ချမှတ်ထားတဲ့ပိတ်ဆို့အရေးယူမှုတွေနဲ့ရေကြောင်းပိတ်ဆို့မှုတွေကိုရုပ်သိမ်းပေးရမယ်လို့အဆိုပြုထားပါတယ်။အမေရိကန်ကအဓိကစိုးရိမ်နေတဲ့နျူကလ িয়ার အရေးဆွေးနွေးပွဲတွေကိုတော့ဒီအဆင့်မှာမဆွေးနွေးသေးပဲနောက်မှဆက်လုပ်ဖို့ကမ်းလှမ်းထားတာဖြစ်ပါတယ်။အီရန်ဘက်ကတော့လာမယ့်ဆွေးနွေးပွဲတွေမှာငြိမ်းချမ်းတဲ့ရည်ရွယ်ချက်အတွက်ယူရေနီယံတန့်စင်ခွင့်ကိုအမေရိကန်ကအတိအမှတ်ပြုပေးဖို့ပါတောင်းဆိုထားပါတယ်။ဒါပေမဲ့ဒီအဆိုပြုချက်အပေါ်အမေရိကန်သမ္မတဒေါ်နယ်ထရန့်ကလုံးဝသဘောမကျပါဘူး။ Truth Social လူမှုကွန်ရက်မှာသမ္မတထရန့်ကရေးသားခဲ့ရမှာတော့လွန်ခဲ့တဲ့48နှစ်အတွင်းအီရန်ရဲ့လုပ်ရက်တွေအတွက်လုံလောက်တဲ့ပေးဆပ်မှုမလုပ်ရသေးဘူးလို့ပြက်ပြက်သားသားတုံ့ပြန်ခဲ့ပါတယ်။အီရန်ဘက်ကတောင်းဆိုနေတာတွေဟာသူသဘောတူနိုင်တဲ့အရာတွေမဟုတ်ဘူးလို့လည်းဆိုပါတယ်။ပြီးခဲ့တဲ့စနေနေ့ကဖလော်ရီဒါပြည်နယ် West Palm Beach မှာသတင်းထောက်တွေနဲ့တွေ့ဆုံချိန်မှာတော့သမ္မတထရန့်ကအီရန်အပေါ်စစ်ရေးအရပြန်လည်တိုက်ခိုက်နိုင်စေရှိကြောင်းကိုပွင့်ပွင့်လင်းလင်းထုတ်ဖော်ပြောဆိုလိုက်ပါတယ်။အကယ်၍ဆွေးနွေးပွဲတွေသာပြတ်ပြားသွားခဲ့ရင်အီရန်ရဲ့အခြေခံအဆောက်အအုံတွေကိုအပြတ်တက်ချေမှုန်းပစ်ဖို့အမေရိကန်စစ်တပ်ခေါင်းဆောင်တွေကိုညွှန်ကြားထားတယ်လို့လည်းသတိပေးလိုက်ပါတယ်။သူတို့ကိုအပြတ်တက်ချေမှုန်းပြီးထာဝရအဆုံးသတ်ပြစ်မလားဒါမှမဟုတ်သဘောတူညီချက်တစ်ခုရအောင်စူးစမ်းမလားလို့သမ္မတထရန့်ကမေးခွန်းထုတ်ခဲ့ပါတယ်။လူသားချင်းစာနာမှုရှုထောင့်အရစစ်ရေးနည်းလမ်းကိုမရွေးချယ်ခြင်းပေမဲ့အခုအချိန်မှာအလင်းစလိုအဆုံးသတ်လိုက်ပြီးနောက်3နှစ်နေရင်ဒီပြဿနာပြန်ပေါ်လာတာမျိုးအဖြစ်မခံနိုင်ဘူးလို့လည်းသမ္မတကကွန်ဂရက်လွှတ်တော်ခေါင်းဆောင်တွေကိုအသိပေးထားပါတယ်။ဒီပဋိပက္ခရဲ့နောက်ဆက်တွဲအနေနဲ့ကမ္ဘာစီးပွားရေးအပေါ်ရိုက်ခတ်မှုတွေကလည်းကြီးမားနေပါတယ်။အီရန်ကဟော်မုတ်ရေလက်ကြားကို2လကျော်ကြာပိတ်ဆို့ထားတဲ့အတွက်ကမ္ဘာရေနံနဲ့သဘာဝဓာတ်ငွေထောက်ပံ့မှုရဲ့20%ဟာပြတ်တောက်နေခဲ့ပါတယ်။ဒီရေလက်ကြားပိတ်ဆို့မှုသာဆက်ရှည်ကြနေမယ်ဆိုရင်ဥရောပဇုံတစ်ခုလုံးစီးပွားရေးကျဆင်းမှုအနေနဲ့ရင်ဆိုင်ရနိုင်တယ်လို့စီးပွားရေးစောင့်ကြည့်သူတွေကသတိပေးထားပါတယ်။အမေရိကန်ပြည်တွင်းမှာလည်းဓာတ်ဆီဈေးတွေအဆမတန်မြင့်တက်နေတဲ့အတွက်ဒါမဲ့နိုဝင်ဘာလကွန်ဂရက်ကြားဖြတ်ရွေးကောက်ပွဲမှာအာဏာရ Republican Party မဲလျော့သွားနိုင်တဲ့အနေရရှိနေပါတယ်။ဒါကြောင့်သမ္မတထရန့်အပေါ်ပြည်တွင်းနိုင်ငံရေးဖိအားတွေဟာလည်းအလွန်ကြီးမားနေပါတယ်။အမေရိကန်နဲ့အစ္စရေးဘက်ကတော့အီရန်အနေနဲ့နျူကလ িয়ার လက်နက်လုံးဝပိုင်ဆိုင်ခွင့်မရစေမဲ့ခိုင်မာတဲ့သဘောတူညီချက်မျိုးမရမချင်းဒီစစ်ရေးနဲ့စီးပွားရေးပိတ်ဆို့မှုတွေကိုရုပ်သိမ်းပေးမှာမဟုတ်ဘူးလို့အခိုင်အမာရပ်တည်နေစေဖြစ်တဲ့အတွက်ကမ္ဘာအင်အားကြီးနိုင်ငံတွေရဲ့အားပြိုင်မှုဟာဘယ်လိုဆက်ဖြစ်လာနိုင်မလဲဆိုတာကိုစောင့်ကြည့်ရအောင်မှာဖြစ်ပါတယ်။ဒီကနေ့အတွက်နိုင်ငံတကာရေးရာသတင်းတင်ဆက်မှုကတော့ဒီလောက်ပါပဲရှင်။အခုလိုထူးခြားတဲ့နိုင်ငံတကာရေးရာသတင်းတွေပထဝီနိုင်ငံရေးအားပြိုင်မှုသတင်းတွေကိုနေ့စဉ်မျက်စိမပြတ်သိရှိနိုင်မှုအတွက်ကျမတို့ရဲ့ International News မြန်မာ INM Channel လေးကို Subscribe လုပ်ပေးထားကြဖို့တောင်းဆိုချင်ပါတယ်ရှင်။အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ထပ်သတင်းအစီအစဉ်တွေမှာပြန်လည်ဆုံတွေ့ကြပါမယ်ရှင်။